Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ95မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွတ်ပေးနေပါပြီ။မင်္ဂလာရှိသောမနက်ခင်းတစ်ခုဖြစ်ပါစေရှင်။ Radio NUG ဝနာဆင်နေကြတဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆီယနာရှင်ဘေးရောနေကင်းဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဒီကနေ့ဩဂုတ်လ22ရက်နေ့ Radio NUG ရဲ့မနက်ခင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပြတော်မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ Radio NUG ရဲ့စီးရီးသတင်းကောင်းထုတ်ချက်ကိုຫນွေဦးနိုင်မှဖတ်ကြားတင်ပြမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။အခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ22ရက်မနက်ခင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါရခင်ဗျာ။ကျွန်တော်ကတော့ຫນွေဦးနိုင်ပါ။အခုပထမဆုံးတစ်ပုတ်အနေနဲ့အထူးစစ်စင်ရေးတပ်ဖွဲ့ SOF ရဲ့ရဲဘော်တင်နန်းသားများခေါ်ယူတဲ့သတင်းကိုတင်ပြပေးပါမယ်။ဩဂုတ်လ20ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းစစ်ဒေသရဲ့အထူးလက်ရုံးတပ်ဖွဲ့ဖြစ်တဲ့အထူးစစ်စင်ရေးတပ်ဖွဲ့ SOF P29999 အထူးတပ်ဖွဲ့မှာရဲဘော်တင်နန်းသားများကိုစနစ်တကျစီစစ်လက်ခံလျက်ရှိတယ်လို့ဖော်ပြထားပါတယ်။ဆရာနာရှင်စနစ်ချုပ်ငင်းရေးနဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစနစ်ပေါ်ထွန်းရေးဟာနိုင်ငံသားအားလုံးရဲ့အဓိကတောင်းဖြစ်ပြီး SOF နဲ့အတူအဆုံးသက်တိုက်ပွဲဆင်နွှဲရန်အတူတကလက်တွဲတိုက်ပွဲဝင်လို့သောလူငယ်အမျိုးသားအမျိုးသမီးများအားဂုံယူဝမ်းမြောက်စွာကျူးစွလက်ခံလျက်ရှိပါကြောင်းတရင်ကောင်းပါအပ်တယ်လို့ဆိုပါတယ်။တပ်ဖွဲ့ဝင်လို့သူများအနေဖြင့်အသက်18နှစ်နဲ့35နှစ်အတွင်းကျန်းမာရေးကောင်းမွန်ပြီးစိတ်ထက်ကြန့်ခိုင်သူအခြေခံစစ်ပညာသင်တန်းအထူးစစ်စင်ရေးသင်တန်းနဲ့မွန်မံသင်တန်းများပါပြီးဆုံးအောင်မြင်သည့်အထိတက်ရောက်နိုင်သူသင်တန်းပြီးဆုံးပါကတပ်ဖွဲ့မှပေးရတဲ့တာဝန်နဲ့စုဖွဲ့မှုအတိုင်းတောင်ပိုင်းစစ်ဒေသရဲ့မြေတီနေရာမဆူတာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့ဖော်ပြထားပါရခင်ဗျာ ဆလဘီဒေါနာတက်ရင်မှဦးစီးဖွင့်လှစ်ခဲ့တဲ့အခြေခံစစ်တင်နန်းနဲ့မုံမန်တင်နန်းစင်ပွဲကျင်းပတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ပြည်သူ့ကာကွယ်ရေးတပ်မတော်စစ်ဒေသခွဲအမှတ်3တောင်ပိုင်းတိုင်းစစ်ဒေသဘျူဟာ33အခြေပြုဒေါနာတက်ရင်မှဦးစီးပြုလုပ်တဲ့အခြေခံစစ်တင်နန်းအပတ်စဉ်နှစ်မြင်ဆောင်2024နဲ့မုံမန်တင်နန်းစင်ပွဲအခမ်းအနားကိုကျင်းပပြုလုပ်ခဲ့တယ်လို့ဒေါနာစစ်ကြောင်းကထုတ်ပြန်ထားပါရ။ဩဂုတ်လ16ရက်နေ့မှာတင်နန်းစင်ပွဲပြုလုပ်ခဲ့တဲ့အဆိုပါတင်နန်းကိုမုံပြည်တော်လှန်ရေးတပ် MSRF ရဲဘော်တွေအပါအဝင်မဟာမိတ်တက်ရင်တပ်ဖွဲ့မှရဲဘော်တွေလည်းတက်ရောက်ခဲ့ကြပြီးတင်နန်းကာလ3လခန့်ကြာမြင့်ခဲ့တယ်လို့ဆိုပါရယ်တင်နန်းစင်ပွဲမှာတင်နန်းသားများမှစစ်ကြောင်းပုံစံချီတက်အလေးပြုခြင်းသစ္စာရည်တောက်သုံးခြင်းဝန်ကြီးဌာနမှဘေးပို့တဲ့တုံလွှာဖျားခြင်းတာဝန်ရှိလူကြီးများမှဂုဏ်ပြုမိန့်ခွန်းပြောကြားခြင်းနဲ့ထူးချွန်ဆုရတင်နန်းသားများကိုစုချီးမြှင့်ပေးခဲ့ကြပြီးတော့တင်နန်းသားများမှလေ့ကျင့်ရေးနဲ့စစ်စင်ရေးတရုပ်ပြမှုတွေလှုပ်ဆောင်ခဲ့ကြတယ်လို့သိရပါရယ်တင်နန်းစင်ပွဲကိုပြည်သူ့ကာကွယ်ရေးတပ်မတော်စစ်ဒေသခွဲအမှတ်3တောင်ပိုင်းတိုင်းစစ်ဒေသဘျူဟာ33မှတာဝန်ရှိသူများမွန်ပြည်တော်လှန်ရေးတပ် MSRF ဒေါနာတက်ရင်ရေးပြောက်ကြားတက် 1GF ကံပေါက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KBDF ရေး Air Force YAF ရေး Defense Force YDF မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ရေးသိမ်းခန့်မဟာမိတ်တက်ရင်တပ်ဖွဲ့များမှတောင်းရှိသူများတက်ရောက်ချင်းမြင့်ခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာဆလဘီလာရှိုးမှာပြည်သူလုံခြုံရေးကွန်ရက်ဆက်သွယ်ရေးနဲ့စစ်မှုထမ်းမူဝါဒနဲ့ပတ်သက်ပြီးလူထုတွေးဆောင်ပွဲကျင်းပတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။အထူးဒေသတည်းရဲ့မူဝါဒများကိုပြည်သူများပုံမနာလေသဘောပေါက်လာစေရန်ပြည်သူတို့ရဲ့ပြဿနာများကိုဖြေရှင်းပေးနိုင်ရန်ပြည်သူများအကြားပူးပေါင်းပါဝင်နိုင်ရန်ရည်ရွယ်ချက်ဖြင့်ပြည်သူလုံခြုံရေးကွန်ရက်ဆက်သွယ်ရေးနဲ့စစ်မှုထမ်းမူဝါဒနဲ့ပတ်သက်ပြီးလူထုတွေးဆောင်ပွဲကျင်းပခဲ့ကြောင်း MNDAA ကတဲ့ရင်ထုတ်ပြန်ထားပါရ။ MNDAA တပ်များမြို့တွင်းသို့ဝင်ရောက်ပြီးနောက်ခိုးမှု၊ဝင်ရေးစီးပွားသုံးစွဲ၊ရောင်းဝယ်မှုနဲ့ရာဇဝတ်မှုများကိုလက်မြန်စွာတိ
ီယောက်ယောက်နှိမ်နင်းနိုင်ခဲ့ပြီးမာရှုမျိုးသူမျိုးသားများအားတရားမဝင်မှုကင်းမျိုးစုံကိုတိုင်ကြားရန်လုံခြုံရေးလုပ်ငန်းများကိုပူးပေါင်းထိန်းသိမ်းရန်နဲ့အကြံပြုရန်ပြောဆိုခဲ့ပါသည်။မာရှုမျိုးသူမျိုးသားများပြန်လည်ရောက်ရှိနိုင်စေရန်နဲ့မာရှုမျိုးရဲ့လက်ရှိအခြေအနေအားပြင်ပလောကမှသိမြင်လာစေရန်အတွက်ရက်ွက်တစ်ခုစီမှာကွန်ရက်ဆာဗာတစ်ခုတက်ဆင်ရန်နဲ့ဒေတာကန်များအားအခမဲ့အသုံးပြုခွင့်ပေးရန်ညွှန်ကြားထားပြီးကွန်ရက်ဆက်သွယ်ရေးကိရိယာအချို့ကိုပြုပြင်လျက်ရှိရာရက်ွက်စနစ်မှာမိုင်းထဲကွန်ရက်ပြန်လည်ရရှိနေပြီလို့ဆိုထားပါတယ်။လာရှိုမျိုးကံများစိုးရိမ်နေကြတဲ့စိတ်မှုမထမ်းမနေရစားနပ်ရိက္ခာပေးဆောင်ခြင်းနဲ့လူငယ်စုဆောင်ခြင်းလုံးဝမရှိကြောင်းပြည်သူများရဲ့အကျိုးစီးပွားကိုထိခိုက်စေတဲ့မြည်သည့်အရာကိုမျှလုံမြင်မဟုတ်ကြောင်းလည်းအလေးနက်ပြောကြားခဲ့ပါတယ်ခင်ဗျာ။ဆလဘီပြူတက်သားသည့်စုဆောင်နေတဲ့ပြူကောင်းဆောင်အပါနှစ်ဦးကိုတွားရောက်ဖမ်းဆီးရာပြန်ခုခံတဲ့အတွက်ကြောင့်ပြစ်ခတ်ရှင်းလင်းခဲ့ရတဲ့သတင်းကိုတင်ပြပေးပါမယ်။တနင်္သာရီတိုင်းကျွန်းစုမြို့နယ်တောပြားကြီးကျေးရွာအုပ်စုမင်းကောင်းဆေးရွာမှာပြူတက်သားသည့်စုဆောင်နေတဲ့ပြူကောင်းဆောင်အပါနှစ်ဦးကိုတွားရောက်ဖမ်းဆီးခဲ့ရမှာပြန်ခုခံတဲ့အတွက်ကြောင့်ပြစ်ခတ်ဖမ်းဆီးချိန်တည်ဆုံသွားခဲ့တယ်လို့ကျွန်းစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ပြူကောင်းဆောင်နောင်မေးနဲ့ပြူစောတီကျေစင်အောင်တို့အားပြူတက်သားသည့်များစုဆောင်ပြီးတင်နန်းများလည်းပို့ချနေတယ်လို့သတင်းရတာကြောင့်ကျင်းကျင်းတတိပေးတားမြစ်ခဲ့ပြီမဲ့လိုင်းနာမှုမရှိတာကြောင့်ဩဂုတ်လ20ရက်နေ့ညနေ6နာရီမှာတွားရောက်ဖမ်းဆီးခဲ့တာလို့ဆိုပါတယ်။အဲဒီလိုတွားရောက်ဖမ်းဆီးချိန်မှာပြန်လည်ခုခံပြစ်ခတ်ခဲ့တဲ့အတွက်ကြောင့်ကျွန်စုပါကဖအဖွဲ့မှပြစ်ခတ်ဖမ်းဆီးခဲ့ရပြီး၎င်းပြူစောကြီးနှစ်ဦးစလုံးတည်ဆုံသွားခဲ့တယ်လို့သိရပါတယ်။အဆိုပါပြစ်ခတ်ဖမ်းဆီးမှုကိုကျွန်စုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကျွန်စုပါကဖကပြုလုပ်ခဲ့တာလို့သိရပါတယ်ခင်ဗျာ။ဆလဘီတံပြူစရက်မှာစစ်ကောင်စီစစ်ကြောင်း drone ဖြင့်တိုက်ခိုက်ခံရပြီးခုနှစ်ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။မွန်ပြည်နယ်တံပြူစရက်မြို့နယ်ရဲတကုံရွာတဲ့ဖုံကြီးကျောင်းအနီးခိတ္တနားနေတဲ့စစ်ကောင်စီစစ်ကြောင်း drone ဖြင့်တိုက်ခိုက်ခံရပြီးခုနှစ်ဦးသေဆုံးခဲ့တယ်လို့တောင်ပိုင်းတိုင်းစစ်ဒေသမှသတင်းထုတ်ပြန်ထားပါတယ်။ကာကွယ်ဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသခွဲအမှတ်3တောင်ညူစစ်ကြောင်း P29906 နဲ့ KNLA တပ်ရင်း29တို့ပူးပေါင်းပြီးဩဂုတ်လ19ရက်နေ့မနက်9နာရီကမှ droneဖြင့်ပုံကျဲတိုက်ခိုက်ခဲ့တာလို့ဆိုပါရီအဆိုပါတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်က9ဦးသေဆုံးခဲ့ပြီးတော့လက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့ပေမဲ့ဘူးပေါင်းအဖွဲ့မှအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါရခင်ဗျာ။ဆလဘီရေစကြိုမြို့လေကောင်ရှိစကားစတပ်ဖွဲ့ကိုပစ်ခတ်တိုက်ခိုက်6ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။ဩဂုတ်လ20ရက်နေ့မနက်ခင်း9နာရီမှာရေစကြိုမြို့ရှိအထက်ကတစာတင်ကျောင်းအနီးမှာရှိတဲ့စကားစတပ်သားများကိုအလစ်ဝင်လုံးတိုက်ခိုက်ခဲ့ရမှာအလုံးသေဆုံးကြောင်းစောတန်းဝါရဆို PDF ကသတင်းထုတ်ပြန်ထားပါရီ။လမ်းမပေါ်ရှိ MB1 တက်လက် MB3 တက်လက် G3 တက်လက်စုစုပေါင်းတနက်3လက်ကောက်ယူရန်စူးစမ်းစဉ်အထက်ကတကျောင်းအနီးမှာရှိတဲ့ရုံပေါင်းစုံဂိမ်းနဲ့စိုက်ပျိုးရေးရုံးအတွင်မှစကားစတပ်သားများမှပြန်လည်ပစ်ခတ်တဲ့အတွက်ကြောင့်လက်နက်ကောက်ယူနိုင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်။ကင်းပတ်ကအဖက်ကားကလည်းလိုက်လံတားဆီးပစ်ခတ်ခဲ့တာကြောင့်အပြန်အလှန်ပစ်ခတ်မှုထပ်မံဖြစ်ပွားခဲ့ပြီးကင်းပတ်ကားကိုစိတ်ကြိုက်ပစ်ခတ်နိုင်ခဲ့ကအထိခိုက်မရှိအောင်မြင်စွာဆုတ်ခွာလာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။အဆိုပါပစ်ခတ်မှုများအတွင်စစ်သား6ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့ကစကားစတပ်မှလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ခဲ့တာကြောင့်ပြည်သူများထိခိုက်ဆုံးရှုံးရတယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကို Southern Wires ဆို PDF, PBS Security Force ရေစကြိုမြင်းကြံ Black Tiger, TPGမြို့ပြပျောက်ကြားညီနောင်မဟာမိတ်များမှပူးပေါင်းလှုပ်ဆောင်ခဲ့တာလို့ထုတ်ပြန်ထားပါရခင်ဗျာ။ဆလဘီကလေးမှာ CNDF နဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီကနေအိမ်တွေကိုမိရှို့ဖျက်ဆီးတဲ့တဲ့တင်ကိုတင်ပြပေးပါမယ်။သခိုင်းတိုင်းကလေးမျိုးနယ်ရှာတော်ကြီးရွာမှာစစ်ကောင်စီနဲ့ချင်းအမျိုးသားကာကွယ်ရေးတပ် CNDF တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီကနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တယ်လို့ရွှေပြည်မြေသတင်းဌာနကဖော်ပြထားပါတယ်။အခုလ20ရက်နေ့မနက်9နာရီခန့်မှာစကန့်ရွာမှာရှာတော်ရွာကိုစစ်ကား5စီးဖြင့်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ CNDF တို့တနင်္လာနေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲအတွင်းစစ်ကောင်စီတပ်ကကလေးမျိုးကနေလက်နက်ကြီးပစ်ကူပေးခဲ့ပြီးတော့တိုက်ပွဲအတွင်းမှာ CNDF မှရဲဘော်၄ဦးဖမ်းဆီးခံခဲ့ရတယ်လို့ CNDF ကဆိုထားပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီကရှာတော်ကျေးရွာနဲ့တုံးအိမ်စုကျေးရွာတွေကိုမီးရှို့ဖျက်ဆီးခဲ့ပြီးရှာတော်တုံးအိမ်စုလက်ပံကုံ၄အိမ်စုစင်တော်မြောင်းစုံစီးစံစတဲ့ကျေးရွာတွေကိုစစ်ကြောင်းဆက်ထိုးနေတာကြောင့်ဒေသခံတွေထွက်ပြေးနေရတယ်လို့သိရပါတယ်။ဒါအပြင်ညနေ၂နာရီခန့်အချိန်မှာလည်းစစ်ကောင်စီတပ်ကကလေးမျိုးနယ်လက်ပံချောင်းကျေးရွာကို Jet Fighter တစ်စီးဖြင့်လေကြောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပြထားပါတယ်ခင်ဗျာ။ဆလဘီနထိုးကြီးမှာတိုက်ပွဲမရှိဘဲလေကြောင်းကဘုံကျဲပစ်ခတ်ရာ3ဦးသေဆုံးပြီးတော့ပြည်သူ10ဦးထိခိုက်ဒဏ်ရာရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဩဂုတ်လ20ရက်နေ့မွန်လွဲပိုင်းမှာမန္တလေးတိုင်းနထိုးကြီးမြို့နယ်ကုန်းအောင်ရွာဘုံကြီးကျောင်းကိုတရားဦးလေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးကတိုက်ပွဲမဖြစ်ပွားဘဲလေကြောင်းကဘုံနှလုံးကျဲချပြီးတော့ Rocket နဲ့ပါပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူ3ဦးသေဆုံးပြီးတန်ကားတော်တစ်ပါးနဲ့ပြည်သူ10ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေကသိရပါတယ်။လေကြောင်းကဘုံကျဲပစ်ခတ်လို့ထိခိုက်သေးဆုံးခဲ့တဲ့အမျိုးသား3ဦးဟာကုန်းအောင်
ုံကြေးရွာကအသက်60ကျော်အရွယ်တွေဖြစ်ပြီးတော့ထိခိုက်ဒဏ်ရာရသူတွေထဲမှာလည်းမျိုးသားတွေအများဆုံးပါဝင်ကအမျိုးသမီးအချို့လည်းထိခိုက်ဒဏ်ရာရရှိထားတယ်လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေကိုစေဝါကူတာပေးနေကစိုးရိမ်ရသူတွေကိုမြင်းကြံမျိုးပေါ်စေဝါကူတာဖို့ပို့ဆောင်နေပြီးတော့ဖုန်ကြီးကြောင်းအဆောက်အုံတွေတစောင်းတွေနဲ့အုတ်တိုင်းတွေထိခိုက်ပျက်စီးသွားခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဆလဘီဒဇင်မြို့မှရဲစခန်းမှရဲတူးတက်ကြတူလက်နက်နဲ့အလင်းဝင်တဲ့တရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းရေဦးခရိုင်ဒဇင်မြို့ကမြို့မှရဲစခန်းမှတာဝန်ထမ်းဆောင်နေတဲ့ရဲတူးတက်ကြတူလက်နက်ခဲရနဲ့တကွာအလင်းဝင်ခဲ့တယ်လို့ Freedom Revolution Force FRF ကတရင်ထုတ်ပြန်ထားပါတယ်။ဩဂုတ်လ20ရက်နေ့ကအဆိုပါရဲတူးတက်ကြဟာ Freedom Revolution Force FRF နဲ့မင်းကင်းတက်ရင်နှစ်ပူပေါင်းအဖွဲ့ထံဆက်သွယ်အလင်းဝင်ရောက်ခဲ့တာလို့ဆိုပါတယ်။၎င်းနဲ့အတူ G3 ထက်လက် G ပေါင်းနှစ်ခု 7.62G 183 down 5.56 G 1000 6 mm pistol G 800 6 long shotgun G 1000 လက်ပစ်ပုံးတစ်လုံးနဲ့လက်ထိပ်တစ်ခုတို့ကိုတပါးတည်းယူဆောင်လာခဲ့တယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရီသတင်းကောင်းထုတ်ချက်တွေကိုတော့ Radio NUG သတင်းတောင်မင်းတီဟန်မင်းစစ်သွေးနဲ့ကာရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ဗီဒီယိုအန်ယူဂျီမှဆက်လက်အသံလွှင့်ပေးနေပါတယ်။အခုဆက်လက်ပြီးနောက်ဆုံးရပြည်ဝင်သတင်းများကိုတော့ຫນွေဦးမှမှဖတ်ကြားတင်ပြမှာဖြစ်ပါတယ်ရှင်။မင်္ဂလာမနက်ခင်ဗျာ2024ခုနှစ်ဩဂုတ်လ22ရက်နေ့ရေဒီယိုအန်ယူဂျီပြည်ဝင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ຫນွေဦးမှမှလူမှုနဲ့အတိုင်းပြည်အတွက်တဘာဝကပေးအပ်တဲ့တရားစာတွေကိုစီမံခန့်ခွဲတဲ့နေရာမှာလူမှုတရားမျှတမှုနဲ့ဒနာဥစ္စာခွဲဝေမှုညီမျှရေးကိုအခြေခံထားပြီးလှုံ့ဆော်မှုယာယီသမရပြောကြားတဲ့သတင်းကိုဥစွာတင်ပြပေးပါမယ်။လူမှုနဲ့အတိုင်းပြည်အတွက်တဘာဝကပေးအပ်တဲ့တရားစာတွေကိုစီမံခန့်ခွဲတဲ့နေရာမှာလူမှုတရားမျှတမှုနဲ့ဒနာဥစ္စာခွဲဝေမှုညီမျှရေးကိုအခြေခံထားပြီးလှုံ့ဆော်မှုယာယီသမရကပြောကြားပါတယ်။ဩဂုတ်လ20ရက်မြို့သားညီညွတ်ရေးအစိုးရရဲ့23မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာယာယီသမရဒူဝါလက်ရှိလာကပြောပါတယ်။ပြည်နယ်လူအဖွဲ့အစည်းတွေမှာလူမှုစည်းပွားအရတရားမျှတမှုရှိဖို့နဲ့ဒနာဥစ္စာခွဲဝေမှုတွေညီညွတ်မျှတမှသာငြိမ်းချမ်းဖွံ့ဖြိုးတဲ့နိုင်ငံတော်အစ်ကိုတည်ဆောက်နိုင်မှာဖြစ်ပါတယ်။လူချုပ်ရေးနဲ့မူဝါဒရေးတွေကိုစဉ်းစားဆောင်ရွက်တဲ့အခါမှာဒါတွေဟာလူအဖွဲ့အစည်းတိုးတက်ဖွံ့ဖြိုးဖို့အတွက်ခြေကသဘောတရားတွေဖြစ်တယ်လို့ယူဆပါတယ်။တိုင်းပြည်နယ်နိုင်ငံတော်ကိုစီမံအုပ်ချုပ်တဲ့အခါမှာမျှော်မြင်ရှိမှုနဲ့တရားမျှတမှုကိုခြေကနဲ့မူဝါဒတွေကျေပြတ်မှုဟာအင်မတန်အရေးကြီးတယ်လို့ယူဆပါတယ်။ဒါကြောင့်ကျွန်တော်တို့ဟာရေးရလိုက်အုပ်ချုပ်စီမံမှုလမ်းစဉ်တွေကိုအကောင့်ထည့်ဖော်တဲ့အခါမှာလူမှုကျိုးအတွက်အခြေခံမူကောင်းတွေအသက်ဝင်ရေးကိုအလေးနက်ထားဖို့လူကြောင့်ပြောကြားလိုပါတယ်လို့ယာယီသမရကပြောပါတယ်။ဒါအပြင်တဘာဝကပေးအပ်ထားတဲ့ကောင်းကြီးကိုစီမံခန့်ခွဲမှုညံ့ဖြစ်ရင်တရားစာတချိန်စာတင်တယ်လို့ဖြစ်တတ်တယ်လို့ယာယီသမရကထပ်လောင်းပြောပါတယ်ရှင်။တော်လိုင်းအင်အားစုတွေအလုံးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတိစောက်ကြမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးချုပ်သတင်းစကားပါဆိုတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။တော်လိုင်းအင်အားစုတွေအလုံးဟာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတိစောက်ကြမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးချုပ်သတင်းစကားပါဆိုလိုက်ပါတယ်။ဩဂုတ်လ20ရက်မြို့သားညီညီအစိုးရအဖွဲ့အစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောပါတယ်။တမိုင်းကျောင်းရှေလျာပြည်တိုင်းသားပေါင်းစုံစုစည်းနေကြတဲ့ကျွန်တော်တို့နိုင်ငံမှာနိုင်ငံရေးညှိနှိုင်းဆောင်ရွက်စရာတွေများပြားပေမဲ့ပြည်သူကိုမျက်နှာမူပြီးတော်လိုင်းခီကိုကိုလန်းကိုဖောက်ရှောက်လာလိုက်ကြတာဒီကနေ့ဒီခရီးကိုရောက်နေကြပြီမို့ကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့အကောင်းဆုံးအတူတကွတည်ဆောက်နိုင်မယ်လို့ခိုင်မာတဲ့ယုံကြည်ချက်ရှိပါတယ်။နေပေါင်းများစွာသွေးခွဲအုပ်ချုပ်ခဲ့မှုတွေရဲ့ဆိုးပြတွေကိုခံလာကြရပြီးတဲ့နောက်ခုဆိုရင်စူးစိမှုနဲ့အရာတွေကိုကောင်းကောင်းနားလည်လာကြတဲ့တော်လင်းအရာစုတွေအားလုံးဟာနိုင်ငံရေးအကောင်းမွန်တဲ့ညှိနှိုင်းဆွေးနွေးဖြေရှာမှုတွေနဲ့အတူကျွန်တော်တို့လိုချင်တဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်ကြမယ်ဆိုတာကိုနိုင်ငံတကာမိတ်ဆွေတွေကိုလည်းသတင်းစကားပါလို့တာဖြစ်ပါတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။ဒါအပြင်လက်ပလာနဲ့စတင်ခဲ့ကြတဲ့ပြည်သူတော်လင်းဟာဒီချိန်မှာတော့တစ်ခုပြီးတစ်ခုအကောင့်ထည့်ပေါ်လာနိုင်ပြီးအောင်ပွဲကလက်တကန်အလို့ကိုရောက်နေပြီလို့ပြည်ထောင်စုဝန်ကြီးချုပ်ကဆိုပါတယ်ရှင်။တောင်ကိုရီးယားရောက်မြန်မာနိုင်ငံသားများကြုံတွေ့နေရသည့် passport တက်တန်းတိုးခြင်းနဲ့ visa ပြဿနာခက်ခဲများကိုလွှတ်တော်မှအာရုံစိုက်ပေး၍ဥပဒေကြောင်းအရပုံမူကူညီပေးသွားရန်မြန်မာ Federal Democracy အောင်နိုင်ရေးအဖွဲ့ပေါင်းချုပ် MFDNC ကကိုရီးယားလွှတ်တော်အမတ်များကိုတောင်းဆိုလိုက်တဲ့တရင်ကိုလည်းတင်ပြပေးကြပါမယ်။တောင်ကိုရီးယားရောက်မြန်မာနိုင်ငံသားများကြုံတွေ့နေရသည့် passport တက်တန်းတိုးခြင်းနဲ့ visa ပြဿနာခက်ခဲများကိုလွှတ်တော်မှအာရုံစိုက်ပေးပြီးဥပဒေကြောင်းအရပုံမူကူညီပေးသွားရန်မြန်မာ Federal Democracy အောင်နိုင်ရေးအဖွဲ့ပေါင်းချုပ် MFDNC ကကိုရီးယားလွှတ်တော်အမတ်များကိုတောင်းဆို
ခဲ့ပါတယ်။ဩဂုတ်လ20ရက်ဆိုးမြို့ကယ်မိုမြို့နယ်ကောင်စီတွင်လွတ်တော်မဲ့ဥက္ကဋ္ဌမစ်ကင်မြောင်ဟီအားမြန်မာဖက်ဒရယ်ဒီမိုကရေစီရည်တက်ကြွပါဝင်လှုပ်ရှားသူများနဲ့မြန်မာဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရေးဖွဲ့ပေါင်းချုပ် MFDMC ဖွဲ့ဝင်များကတွားရောက်တွေ့ဆုံကြပြီးမြန်မာဒီမိုကရေစီရေးကိုအတူတကဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါတယ်။တရားဆွေးနွေးသူများမှလွတ်တော်မဲ့များအားလက်ရှိတောင်ကိုရီးယားအစိုးရအနေနဲ့မြန်မာဖက်ဒရယ်ဒီမိုကရေစီရေးကိုအားဆိုင်၍ပုံမထောက်ခံအားပေးသွားရန်စစ်ကောင်စီအခွန်နဲ့စစ်ကောင်စီဝင်ငွေလမ်းကြောင်းများဖြတ်တောက်ရေးတွေတောင်ကိုရီးယားအစိုးရအနေနဲ့လွှတ်တော်မှတက်နိုင်သမျှဖိအားပေးခြင်းဖြင့်ပူးပေါင်းပါဝင်ဆောင်ရွက်ပေးသွားရန်ဂျမတ်စစ်ကောင်စီအားတောင်ကိုရီးယားအစိုးရအနေဖြင့်ထိတွေ့ဆက်ဆံမှုများကိုလျှော့ချပြီးအန်ယူဂျီအစိုးရနဲ့ဒီမိုကရေစီရေးလှုပ်ရှားသူများနဲ့ပုံမနီးကပ်စွာတိမတ်ပြုဆက်ဆံ၍ကူညီရန်မြန်မာစစ်ဘေးရှောင်ပြည်သူများအားစစ်ကောင်စီနှင့်လက်အောက်ခံဖွဲ့စည်းများမှတစ်စစ်မဟုတ်ဘဲထိရောက်စွာပံ့ပိုးကူညီရန်ဆီယနာသိမ်းမှု၏နောက်ဆက်တွဲဘေးရွက်ဆိုးကျိုးအနေနဲ့တောင်ကိုရီးယားရောက်မြန်မာနိုင်ငံသားများကြုံတွေ့နေရတဲ့ passport သက်တမ်းတိုးခြင်းနဲ့ visa ပြဿနာခက်ခဲများကိုလွှတ်တော်မှအာရုံစိုက်ပေးပြီးဥပဒေကြောင်းအရပုံမကူညီပံ့ပိုးပေးသွားပါရန်ဆွေးနွေးတင်ပြခဲ့ကြတယ်လို့သိရပါဗျ။ထို့နောက်ဆိုးမြို့ကယ်မိုမြို့နယ်တွင်ရှိသည့်ဒီမိုကရေစီသွေးရကောင်ပိတ်မှန်ကိုတာဝန်ရှိသူများနဲ့တူသွားရောက်လဲပတ်ခဲ့ကြပါတယ်။အဲဒီနောက်ဆိုးမြို့ကန်ဆောမြို့နယ်ကောင်စီရုံးတွင်လွှတ်တော်မဲ့ဥက္ကဋ္ဌမစ္စတာဘာဆာဟွန်းနဲ့တွေ့ရောက်တွေ့ဆုံပြီးမြန်မာဖက်ဒရယ်ဒီမိုကရေစီရေးနဲ့ပတ်သက်ပြီးဆက်လက်ပြီးဆွေးနွေးခဲ့ကြပါတယ်။ကိုရီးယားလွှတ်တော်အမတ်များမှလည်းမြန်မာဖက်ဒရယ်ဒီမိုကရေစီရေးကိုအတူထောက်ခံအားပေးကြောင်းခက်ခဲများကြုံတွေ့နေရတော့လဲဆွဲမလျှော်ပဲဒီဇိုင်းမမတ်ဆက်လက်စ조사ဆောင်ရွက်သွားကြရတဲ့ဥပဒေအရမိမိတို့နဲ့လွတ်တော်မှလုံနိုင်သည့်တက်နိုင်သည့်ဘက်မှအတူကူညီဆောင်ရွက်သွားမည်အကြောင်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်Singapore Stock Exchange ဝင်ကုမ္ပဏီ Emerging Towns and Cities Singapore ETC ကမြန်မာစီးပွားရေးစစ်ထောက်ချုပ်ရုံးထံမှမြေငှားရပ်တိစောက်ထားသည့်အင်ချမ်းမြေအဆောက်အုံစီမံကိန်းတစ်ခုကို Singapore Dollar တန်းနဲ့ချီပေးအပ်ခဲ့တဲ့တဲ့ရင်ကိုလည်းတင်ပြပေးကြပါမယ်။ Singapore Stock Exchange ဝင်ကုမ္ပဏီ Emerging Towns and Cities Singapore ETC ကမြန်မာစီးပွားရေးရဲ့စစ်ထောက်ချုပ်ရုံးထံမှမြေငှားရပ်တိစောက်ထားတဲ့အင်ချမ်းမြေအဆောက်အုံစီမံကိန်းတစ်ခုကို Singapore Dollar တန်းနဲ့ချီပေးအပ်ခဲ့တယ်လို့ဆိုပါရယ်။ ဩဂုတ်လ20ရက်မှာ Justice for Myanmar ကတရားဝင်အသိပေးထုတ်ပြန်ပါတယ်။ဘူချေဆိုင် Emerging Towns and City EDC ကုမ္ပဏီကဆရာစုမှုများနဲ့လူသားမျိုးနွယ်ပေါ်ကျွလွန်သည့်ရာစုမှုများကိုအပြည့်ပေးရေးယူခံရခြင်းတစုံတရာမရှိဘဲအတိုင်းမသိကျွလွန်နေသည့်မြန်မာစီးပွားစုကိုဗန်ဒန်ငွေများဆက်လက်ပေးအပ်လျက်ရှိတယ်လို့ဖော်ပြပါတယ်။ EDC 2024ခုနှစ်ဇွန်လအထိ6လဇာဗန်ဒန်ရေးဆိုင်ရာနောက်ဆုံးထုတ်ပြန်ချက်တွင် Golden City စီမံကိန်းအတွက်မြေငှားရပ်ကပရီမီယံကျပ်စင်ကာပူဒေါ်လာ6သိန်းပေးချေခဲ့ကြောင်းဖော်ပြထားက၎င်းစီမံကိန်းဟာမြန်မာစီးပွားစုရဲ့စစ်ထောက်ချုပ်ရုံးထံမှမြေငှားရပ်တိစောက်ထားသည့်အင်ချမ်းမြေအဆောက်အုံမဂိတခုဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်အစည်းအဝေးခန်းစာများရ2022ခုနှစ်တွင်စင်ကာပူဒေါ်လာ 1.68 တန်းနဲ့2023ခုနှစ်တွင်စင်ကာပူဒေါ်လာ 1.99 တန်းပေးချေခဲ့မှုကိုတွေ့ရပြီးတရားမဝင်အာဏာသိမ်းကြိုးပမ်းမှုနောက်ပိုင်းမြန်မာစီးပွားစုထံစုစုပေါင်းပေးချေငွေသည်စင်ကာပူဒေါ်လာ 5.59 တန်းရှိလာပြီဖြစ်တယ်လို့ Justice for Myanmar ကဖော်ပြပါတယ်။ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမဲ့ရတနာမကကလေးငယ်တွေကိုတပ်ဖြတ်စာတင်ကြောင်းနဲ့စေယုံစည်းကမ်းတွေကိုဘုံကျဲဖျက်ဆီးပြီးလူသန်းချင်အိုးအိမ်မဲ့ဖြစ်အောင်လှုံ့ဆော်နေတဲ့လူမျိုးတွေတပ်ဖြတ်မှုတရားခံစီအုပ်စုကိုငွေကြေးထောက်ပံ့နေစေဖြစ်တဲ့ EDC ကုမ္ပဏီဟာစင်ကာပူနိုင်ငံမှာလုပ်ငန်းတွေဆက်လက်လုပ်ဆောင်နေနိုင်တာကတော့လက်ခံနိုင်မွယ်မရှိပါဘူး။ဒီလိုမြန်မာစီအုပ်စုကိုငွေကြေးဆက်လက်ထောက်ပံ့နေမှုတွေကနေတဆင့် EDC ဟာလက်ရှိဖြစ်ပွားနေတဲ့ဆရာစုမှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေမှာကြံရပါပါဝင်ပတ်သက်နေပြီပဲဖြစ်ပါတယ်လို့ပြောကြားထားပါတယ်။ EDC နဲ့ Grand Ely ကုမ္ပဏီတစ်ခုလုံးဟာစင်ကာပူမှာမှတ်ပုံတင်ထားတာကြောင့်စင်ကာပူသည်မြန်မာစီအုပ်စုနဲ့လုပ်ကိုင်နေသော Golden City စီးပွားရေးလုပ်ငန်းနဲ့ဆက်လက်ထိတွေ့ချိတ်ဆက်နေစေပဲဖြစ်ပါတယ်ရှင်။14ရက်တွင်စကောင်စီရဲ့လေကြောင်းနဲ့ဒရုန်းတိုက်ခတ်မှုကြောင့်ကလေးငယ်73ပါဝင်69ဦးသေဆုံးတဲ့သတင်းကိုလည်းတင်ပြပေးပါမယ်။အခုလတရနေ့မှ14ရက်နေ့ထိ14ရက်တွင်စကောင်စီရဲ့လေကြောင်းနဲ့ဒရုန်းတိုက်ခတ်မှုကြောင့်ကလေးငယ်73ဦးနဲ့မျိုးသမီး14ဦးပါဝင်69ဦးသေဆုံးခဲ့ရကြောင်းသွေးစွန်းငွေမှသတင်းထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်တောင်ပိုင်းရခိုင်ပြည်နယ်ချင်းပြည်နယ်ကချင်းပြည်နယ်ကယင်းနီပြည်မန္တလေးတိုင်းစကိုင်းတိုင်းမကွေးတိုင်းနဲ့တနင်္သာရီတိုင်းတို့မှာဂျမတ်စီအုပ်စု၏လေကြောင်းမှပုံကျဲတိုက်ခတ်မှုကြောင့်စုစုပေါင်း168ကြိမ်ပြုလုပ်ခဲ့ကြောင်းဖော်ပြထားပါတယ်။ရှမ်းပြည်မြောက်ပိုင်းစကိုင်းတိုင်းပဲခူးတိုင်းနဲ့မကွေးတိုင်းတို့မှာဂျမတ်စီအုပ်စု၏ဒရုန်းမှပုံကျဲတိုက်ခတ်မှုစုစုပေါင်း6ကြိမ်ပြုလုပ်ခဲ့ကြောင်းသိရပါတယ်။ဆက်လင်းရဲ့တွင်ရှမ်းပြည်မြောက်ပိုင်းအားလေကြောင်းတိုက်ခတ်မှု86ကြိမ်နဲ့ပထမအများဆုံးတိုက်ခိုက်ခဲ့ပြီးမန္တလေးတိုင်းအား22ကြိမ်နဲ့ဒုတိယအများဆုံးလေကြောင်းတိုက်ခတ်မှုပြုလုပ်ခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာသေဆုံးသူ30ဦးနဲ့ပထမအများဆုံးသေဆုံးပြီးမန္တလေးတိုင်းမှာသေဆုံးသူ21ဦးနဲ့ဒုတိယအများဆုံးသေဆုံးခဲ့တယ်လို့သိရပါတယ်။ရဲသားပြည်သူစုစုပေါင်း123ဦးဒဏ်ရာရရှိခဲ့ကအယောက်900ထက်မနည်းအိုးအင်စုခွာထွက်ပြေးခဲ့ရပြီးဘာသာရေးအဆောက်အုံ9ခုစာတင်ကြောင်း4ကြောင်းစိတ်ယုံ9ခုနေအိမ်45အိမ်ဈေးဆိုင်ငယ်400တခန်းနဲ့ဟိုတယ်တစ်ခုတို့ပျက်စီးဆုံးရှုံးခဲ့ကြောင်းထုတ်ပြန်ထားပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio Energy သတင်းတော့မင်းတီဟတ်မင်းစစ်သွင်းနဲ့ Car Share တို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။
ရေဒီယိုအန်ယူဂျီရဲ့မနက်ခင်းအစီအစဉ်လေးကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးလေခဏီရေးသားထားတဲ့လူမှုပါဝင်တရားစီရင်ရေးလို့အမည်ရတဲ့စောင်းမတစ်ပုဒ်ကိုလွတ်လပ်နေဦးကခန်းစားရွတ်ဖတ်ပေးထားပါတယ်ရှင်။လူမှုပါဝင်တရားစီရင်ရေးမလားခင်ဗျာလဲ။ဟောင်းတာဟောင်းရတာပါကောင်ရေလို့ထုတ်မပြောရဲ။ဟိုမဲမဲကောင်ဆိုပြီးဖြူဖြူတရုတ်ကြီးကိုချိတ်တိတ်တိတ်ပြောရှာတာပါလေ။တယောက်ကြီးကလည်းဒီဖွက်တွေဟာနောင်သူ့နဲ့ဆက်ဆံရတော့မဲ့ကောင်တွေမဟုတ်မှန်းသိလို့ခြေပြီးရင်ခြေနေတာကိုတယောက်ကိုသူတို့ပါတီတွေကြီးဖိတ်တာတော့မယုံလို့ UEC ကိုထိုးထည့်လိုက်သေးတာငပုကောင်ဖြစ်နေပုံများပြောပါတယ်ဒါလဲတယောက်ကြီးကိုစော်ကားတာပဲမဟုတ်လားဘင်္ဂလားဒေ့ရှ်ကလှေပြေးဒုက္ခတွေရဲခွေစစ်ခွေးလေးတွေကိုကန့်ကန့်မခံတော့တန်တမန်ကိုခေါ်ပြီးပြောတယ်လို့ကလည်းမလုပ်ဝန့်ဟိုကခွေးရိုက်တော့ရှင်ပဲနဲ့သူပဲကုတ်ပြည်သူကိုချေမုန်းလို့တယုတ်စီကလက်နဲ့ခဲရန်ဒရုန်းတိုက်လေရင်အကုန်မနာတမ်းဝယ်နေပြီးတော့ဖီတက်တွေကိုလက်နဲ့ငွေကြီးဤပညာရိတ်ကထောက်ပံ့ပါတဲ့သွားလုံနေတကယ်သာကူလို့ကတော့တင်းပြင်းဆုတ်တာကြာပေါ့အခုချိန်ကတယုတ်ကိုပြန်ဟောင်းပြီဆိုတော့တယုတ်အကူညီနဲ့ဆက်အသက်ရှူဖို့ခက်လာပြီဆိုတာသိချာတာပေါ့လေခင်ရည်သာကြည့်တယုတ်ကပြန်လာတာနဲ့ရုရှားဘက်လှည့်ဦးတော့တာဟိုကအန်ကယ်ကတော့နိုးပါလှုပ်လိုက်လို့ပေါ့မဟုတ်ရင်ဒီလိုဘဲဥရဲပါမလဲတကယ်ဆိုလားရှိုးကပထမလှိုင်းကလေးကပါရမှာတရုတ်ကူလို့အသက်ရှူပေါက်ရသွားတာဒါကိုမချင်မငန်နေသွားလုံနေတော့ပြင်ဆုပ်ချင်ပုံရရော့လေးရင်ပြစ်ဆိုမှခင့်ငိုနေရမယ်မအားလာဟောင်းတာနားဆွေးမိတော့သူကမြလက်နဲ့ဆက်ယုံထောင်းထုတ်လို့ရောင်းချတယ်ဆိုတာသူတို့ပဲလောက်ကောင်းတဲ့အရာလို့ထင်နေပုံရတယ်ငါတို့လက်နဲ့ထုတ်တယ်လို့သူတို့လည်းထုတ်လို့ရငါတို့တနက်ကင်တယ်လို့သူတို့လည်းကင်လို့ရငါတို့ပြစ်တယ်လို့သူတို့လည်းပြစ်လို့ရသူတို့တေးတယ်လို့ငါတို့လည်းတေးလို့ရငါတို့တိမ့်တယ်လို့သူတို့လည်းတိမ့်လို့ရတယ်လို့ကိုမျှမျှတတမတွေးတတ်သေးဘူးသူတို့ပဲတေးငါတို့ပဲပြစ်ငါတို့ပဲထုတ်လို့ကင်ဆွဲရောင်းချငါတို့ပဲနေမြေတိမ့်ဘာမဆိုငါတို့ပဲဝင်ငန်းဒါမှသာအမှန်တရားသဖြင့်လို့မှတ်နေတော့တချိန်လုံးလဲလှုပ်ချင်ရလှုပ်လာတာဆိုတော့ဆေးမပြေသေးတဲ့သဘောပေါ့လေတနည်းအားဖြင့်သူတို့လည်းပြန်လှုပ်လို့ရပါကလားလို့မသိရတာလဲပါမှာပေါ့အဲ့ဒီလိုသိလိုက်ရင်ကိုအရာရာကပြီးဆုံးသွားမှာမဟုတ်လားငါတို့ပြစ်ရင်သူတို့ပြန်ပြစ်လို့ရတယ်ဆိုတာငါတို့ပြစ်တတ်မှုကိုတာဝန်မယူရင်သူတို့ပြန်တတ်လို့ရတယ်ဆိုတာငါတို့ဥပဒေမဲ့ရင်သူတို့တုံ့ပြန်လို့ရတယ်ဆိုတာအင်းတာဝန်ခံရဲဖို့ဆိုတာနိဗ္ဗာန်နဲ့ငရဲနားလေလက်ခံပေးရဲဖို့ကိုခုနှစ်ဘဝလောက်လိုသေးတဲ့ကောင်တွေအဲ့ဒီအတိတ်တရားကိုခေါင်းမလွှဲရအောင်လုပ်ဖို့ကတော့သူတို့နဲ့ပတ်သက်ရင်လူမှုပါဝင်တရားစီရင်မှုလိုတာပါပဲအလှည့်ပြောင်းကလည်းမြန်ချက်နော်ဝတ်ဆိုတာဘဝမကူဘူးတဲ့ဟောဘိုးချုပ်တွေဘူမှုချုပ်တွေဘူမှုကြီးတွေကိုမြတ်အနန္ဒအေးအောင်တို့ပိတတ်တို့ကအမှုစစ်နေပတဲ့အရသာရှိချက်တော့ဘာမှုရှိရမလဲအရက်ဘက်ပြည်သူပေါ်ဘုံကျဲမှုတိုက်တာအင်ဂျီတွေကိုလက်နဲ့ကြီးနဲ့ထုဖြူမှုညီသိမ့်မှုလူတတ်မှုကြားဖြန့်အွန်လိုင်းလိမ့်လည်မှုမတရားစစ်မှုထမ်းစုခေါ်မှုမတိမ့်မှုလူရက်မှုမူးယစ်စီဝါထုတ်လုပ်ဖြန့်ချီရောင်းဝယ်ဖောက်ကားသုံးဆွဲမှုအမှုကျမ်းမှုပြန်ပေးမှုဖမ်းဆီးနှိပ်စက်မှုစစ်ကြောရေးရာဇဝတ်မှုထောင်တွင်းညှဉ်းပန်းမှုငွေညှစ်မှုလက်စားမှုလက်ပေးမှုဆက်ကြီးတောင်းမှုခိုးမှုဖာဖရီရိုက်မှုစတာစတာတွေပေါ့သူတို့မပြုတ်ဘူးတဲ့မကောက်မှုရောရှိသေးလားသူတို့မကျူးလွန်ဘူးတဲ့ပြစ်မှုရောရှိသေးလားသူတို့ကိုစစ်ဆေးတာကိုလိုက်လွင့်ပေးရင်ဘယ်ကတော့များကောင်းလိုက်မလဲစစ်တန်ခံပြည်သူတွေစိတ်ပန်းပြီးစိတ်အားတက်စေတာပေါ့လူတို့ကလည်းဝိုင်းစစ်တန်စစ်ပေါ့အမှုနဲ့တိုက်ရိုက်ပတ်သက်သူတွေအကျူးလွန်ခံသူတွေလည်းကိုယ်တိုင်ကိုကြပါဝင်စစ်မေးဖော်ထုတ်လို့ရတာပေါ့ဒါမှလည်းလူတို့အောင်ပွဲခေါ်ထိုက်တာမဟုတ်လားတိတ်အပင်ပန်းခံလွန်းနေရတဲ့လူတို့လည်းကြကြနနအရသာရှိပါစေလားဘယ်နေရာမှာမိမိဘယ်အစ်စ်မိမိလူတို့ပါဝင်တရားစစ်ဆေးစီရင်မှုတွေအွန်လိုင်းကတိုက်ရိုက်လုပ်ဖို့လိုပြီနော်ဖန်ထားသူတွေကဒီကောင်တွေကျူးလွန်မှုတွေကိုသေချာမသိနိုင်ဘူးမဟုတ်လားခံထားရသူတွေကတော့ဒီကောင်တွေတောက်ခွက်ကိုဘယ်တော့မှမေ့မယ်မဟုတ်ဘူးဘယ်နေ့ဘယ်ချိန်ဘယ်မှာအားတာဝန်ဆိုတာတွေသိရရင်သူတို့ကျူးလွန်ထားသမျှအကုန်ပေါ်ပြီပဲအဲ့ဒီလိုလုံးမှမသိကြအောင်ဆောင်တာလွှဲချတာတာဝန်ယူရမယ်လို့မသိခဲ့တာတာဝန်ခံရမယ်လို့နားမလဲခဲ့တာငပြောသီးစားပြီးငပြောခွန်လွှတ်ပစ်လိုက်ရင်တော့မလုပ်သင့်ဘူးဆိုတာကိုပြန်သိလာစေချင်တာပြစ်မှုတွေကိုငပြောသီးစားပြီးငပြောခွန်ပစ်လိုက်တယ်လို့သဘောထားလို့မရဘူးဆိုတာကိုသိစေချင်တာကိုလှုပ်သမျှဥပဒေလို့ထင်နေတာအစိုးရဖြစ်ရင်ဘာလို့လှုပ်အပြစ်မရှိဘူးလို့ထင်နေတာအစိုးရဆိုတာတက်ဦးဆံပိုင်လို့ထင်နေသေးတာတွေ
အကုံလွင့်ပြဲသွားမှာပါပြီးတော့လူတို့ပါဝင်တရားစီရင်လိုက်ရမှစစ်ဘလူးအယူအကန့်တွေကြောင့်ရထားတဲ့စိတ်ဓာတ်ရတွေကိုလည်းလူတို့တရားလုံးကုစားပြီးသားဖြစ်မှာပါရေးသူလေခဏီတော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နှွေးဦးပါဗီဒီယိုအန်ယူဂျီရဲ့မနက်ခင်းနောက်ဆုံးအစီအစဉ်အနေနဲ့တော်လန်ရေးတိကိတာမှာတော့တရေတေးဆိုနေပလတီဆိုထားတဲ့အများနီးတူလို့အမည်ရတဲ့တော်လန်ရေးတိကိတာတစ်ခုနဲ့ပဲဒီကနေ့မနက်ခင်းနောက်ဆုံးအစီအစဉ်ကနေနှုတ်ဆက်လိုက်ပါရရှင်တဲ့ကြားတွေကနေပြီးလွေရတဲ့အဖြစ်မျိုးလဲရှိခဲ့တာတဘာဝမကြာဟိုအပြစ်တွေမရှိပါကြားတွေကနေပြီးငုတ်ခံရတဲ့ချိန်မျိုးလဲရှိခဲ့တာဒါတရားလား No time at all qua mong ga len pya pya ho shwe ma kwe pya ba mo ne mi da chu sa ta a ya na ni wa kwa lu la kwe na shi da me san ku na me ya ba wa ta tu cha na na ya na ni wa kwa送送君的虚假当大地亚的心准比用念佛手法苦没下地对表泪多悲美命啊找一些台北把表泪吧哦路不哇အရာတောင်ရခဲ့လာတဲ့ဒီဘဝမင်းသမိုင်းလေးလာဖို့တော့အကျိုးသာပါမဆန်တော့ညာလုံးချာတော့ကွာမောင်းတာအလင်းပြပြဟိုးရှိမှာအပွဲပြပါမှုနဲ့မိသားကျူစာတာအညာနဲ့မိလူပဲကွာしためさいくやめやばわたってじゃないなやなみるべばそうしょんじるしたなんだってやなせんちゅうみろみるさしゃばကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်တွေမှာပြောင်းလဲဆိုထားပါလို့ရှင်။ Radio NUG ကို
မနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ19.7 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါလိမ့်ရှင်။အရေးတော်ပုံအောင်ရမည်။